ကိုအိမ်နဲ့နေတာပိုကောင်းတယ်သူတို့ရဲ့လူလက်မှုတွေရှိတယ်နောက်သူတို့ရဲ့ဟာလာကုနာဘဝရက်တည်မှုတော့ကိုလည်းသူတို့ကပိုပြီးတော့မှဒီယုံကြည်မှုစိတ်ရဲ့ခံမှုကလည်းပိုဖြစ်တော့ပိုရတော့အဲ့တော့မိဘအိမ်မှာနေတယ်ဆိုရင်တော့ဟိုတာဝန်တွေနည်းနည်းပေါ့နေပါလေဆိုတော့အဲ့အကြောင်းလည်းသူကိုနိုင်ကလည်းအိမ်ခွဲနေကြတယ်လေသူတို့ကလည်းအားပေးတယ်အားပြီးတော့သူဖြစ်နေတာဝိုင်းပန့်ဖို့တော့အိမ်ကမြောက်တစ်ခုမှဝယ်ထားပြီလားဟုတ်တယ်ဟိုနေတော့တဲ့တိုက်ပေါ့တော့တဲ့တိုက်အစ်စ်ပေါ့谁要需要连吗都面吗都是我的为不也的那都可能那什么瓜的目的啊连吧谁的他都是对吗为不也的那အဲ့ဒါအိမ်ခွဲနေမှာအိမ်ဝယ်ထားပြီအိမ်ကမြောက်တစ်ခုမှဝယ်ထားပြီလားဟုတ်တယ်ဟိုနေတော့တဲ့တိုက်ပေါ့တော့တဲ့တိုက်အစ်စ်ပေါ့ဟိုဦးတို့ဆရာပြေးတဲ့ချိန်မှာပေါ်လိုက်လိုက်ကအိမ်တော်ပြီးသေးပေါ်လိုက်ကတော့အချောတတ်တယ်ဝင်တော့မရှိသေးတယ်အဲ့တော့ပြီးပါပြီဦးတို့လည်းဟိုနေကြုံခဲ့တယ်ပေါ့နော်ကြုံခဲ့ဆိုတာတာသမီးတွေအိမ်တော်ကြပြီးကိုအိမ်နဲ့နေတာပိုကောင်းတယ်သူတို့ရဲ့လူလက်မှုတွေရှိတယ်နောက်သူတို့ရဲ့ဟာလာကုနာဘဝရက်တည်မှုတော့ကိုလည်းသူတို့ကပိုပြီးတော့မှဒီယုံကြည်မှုစိတ်ရဲ့ခံမှုကလည်းပိုဖြစ်တော့ပိုရတော့အဲ့တော့မိဘအိမ်မှာနေတယ်ဆိုရင်တော့ဟိုတာဝန်တွေနည်းနည်းပေါ့နေပါလေဆိုတော့အဲ့အကြောင်းလည်းသူကိုနိုင်ကလည်းအိမ်ခွဲနေကြတယ်လေသူတို့ကလည်းအားပေးတယ်အားပြီးတော့သူဖြစ်နေတာဝိုင်းပန့်ဖို့တော့ဟိုသူတို့နှစ်ယောက်ကလည်းခုနပြောလို့ဘာကောင်းမဲအနေတိုင်းသူဟိုပုံစံချင်းလည်းတူတယ်ပြောဆိုမူရန်ဤချမ်းမှုနောက်စိတ်တော်ပြုစမှုတွေတူတဲ့ခါကျတော့ဒီပုံမှာတော့ဒါခုနပြောတော့ဘာကောင်းမဲဟို live ဖက်တဲ့ဇုံတွေဖြစ်တယ်ဆိုတော့အဲ့တော့ပြောနေတာဘွားကိုဟာလာတွဲပြီးတော့မှရှောက်တဲ့ခါကျရင်ဘွားဆိုတာတာတူမဟုတ်လေတာစီပြေးရတော့တာစီပြေးတဲ့ခါကျတော့ဟိုဘာကောင်းမဲဒီစိတ်တူကိုယ်တူနဲ့အဲ့အမျိုးခြုံမှုဆိုတာဟိုတိတ်မလွယ်ဘူးလေအဲ့အမျိုးခြုံတဲ့ခါကျတော့ဒါသူတို့ဘွားတွေအရန်ကိုဘာကောင်းမဲကောင်းပြီးတော့မှဟိုကိုမိဘနေနဲ့လည်းစိတ်အေးရတော့သူတို့တယောက်ရဲ့မြစ်တာမျှမှုကနှစ်တော်ကြာခဲ့တော့6နှစ်ကျော်ဆိုတော့လေဒီဘက်ကိတ်ခါမှာအဲ့လောက်အခြေကြာဟိုဒီဖြိုးဆိုတော့တိတ်မလို့လေတိတ်မလို့ဆိုတော့အင်တာနက်ပါတယ်ဆိုတော့ဟိုတယောက်ဒီအဲ့လောက်နှစ်ကြာတဲ့ခါကျတော့ဟိုဒီဘောဟိုချစ်တာရောတရားစီရောပိုကြီးတယ်လို့ဟိုတုံးတက်လို့ရတာပါနော်ဆိုပြည့်ကသမီးတယောက်လိုပဲဒီတယောက်လိုဆိုတော့ဘာကြောင့်သမီးတယောက်လိုပဲပြောဆိုတော့လက်ရှိကလည်းဦးသားကြီးဟိုမိမရှိတယ်ဇနီးရှိတယ်လေသူချွေးပါအိမ်မှာသမီးတို့ဒီလိုပဲလေဒီလိုပဲဆိုတာဦးသားနဲ့ဟိုချွေးပါရန်ဖြစ်ရင်လူတဲ့အလုံးကချွေးပါပဲချွေးပါဆိုတော့မင်းပြောရင်ဟိုသူဟိုတည်းဘာခေါ်မလဲဟိုဖေတော့မိသားစုပဲလေကိုသမီးပဲဟိုဦးသားတိုးလို့မရအောင်ထိလို့လည်းမရအောင်ပြောလိုက်တယ်ပြောနေထားမှလည်းဟိုဘာညာဟိုဘောင်ကျော်တော့ပြောတာလည်းဖေတော့လည်းမခံအဲ့မျိုးရှိတယ်ဆိုတော့ဟိုသူသူပြည့်တဲ့ဒါဦးတို့သမီးရင်းလည်းပါဦးတို့ရဲ့ဟိုတင်းကဟိုမိသားစုတိုက်ကန်ဟိုယူသားတဲ့ပွင့်လင်းတယ်နောက်ဘာခေါ်မဲဟိုကိုချင်းစာစိတ်ရှိတယ်ဟိုတည်းဖြစ်ပေါ့နော်ဘာခေါ်မဲဟိုဘယ်ကောမဲဟိုတင်းပေါ့ဟိုအမှန်တရားပဲရက်တည်တယ်အများရက်တယ်လေဆိုတော့ခုနပြောလို့ပေါ့ဟာလာခုနဦးရှိတဲ့ချွေးပါနဲ့သားနဲ့ဘာညာဖြစ်ရင်ဟိုခုနားထောင်တယ်ပဲဟိုမှားတာကိုဒါမှားတာအများတော့ဆိုတာဆိုတော့ဟိုရင်းလို့မရဘူးဦးကဦးမရှိလေဟိုသမီးငယ်ဆုံးဆိုလေဒီတိုင်းပဲဟိုသူ့မကြီးပဲတော့အဲ့မျိုးပေါ့ဆိုတော့ပြောရင်ထိလို့မရအောင်လေအဲ့မျိုးရှိတယ်ပြောနေတာကဟိုပြောကောင်းမယ်ဟိုဒီမို့ဟိုကိုချီမအတွက်ကလုံခြုံဆုံးနေပြောရင်ဥတို့နဲ့နေတာလုံခြုံဆုံးပဲသားတွေကလည်းဥတို့ကြောက်ဆိုတာဟိုအိမ်မျိုးပေါ့ဆိုတော့ခါကျတော့ဟိုမဟုတ်တာသူမလုပ်ရလုံးရင်လည်းဥကလက်မခံအောင်လေဆိုတော့ဟိုဒီတော့ဟိုချွေးမဆိုပဲသမီးပဲနောက်ပြီးတော့သမီးနဲ့ဆိုရင်လည်းသူဟိုမီးနဲ့ဆိုရင်လည်း
ဟိုတဲ့တယ်ရန်ဟိုတွဲမိတယ်လေတွဲမိတယ်သူသွားကြပြင်သွားကြသူထွက်ကြသူအမျိုးပေါ့ဟိုအမရင်ညီမရင်လို့ပဲသူဟိုအပြူကြောကြချစ်ကြများတယ်ကိုငယ်ကတော့ထွေတူအဲ့တော့ဟိုနေအကြံပေးတာတော့မရှိဘူးမရှိဆိုရလေဟိုအချိန်တန်အရွယ်ကလည်းဒါကိုအိမ်တော်ပြည့်တဲ့အရွယ်တော့ကြော်ပြီကိုကျော်ဆိုတဲ့ခါကျတော့ဟိုသူကလည်းပြောတော့ဘယ်လိုရတယ်ဘယ်တော့ဟိုတူတယ်သူဆိုတာဟိုမျိုးဖွင့်ပြောရင်သူပဲဟိုဒီဟိုဒီပဲဟိုခေအချိန်အခါမှာအမျိုးဟိုတို့ခေါ်ရင်ဟိုဒီမြန်မာစကားနဲ့ပြောရင်ဘယ်ကောင်ကြောင့်ပြီပေါ့မျိုးကနည်းနည်းဟိုရှားလာတာမျိုးရှိတယ်ဘုရားကလည်းမိသားစုတာမီ၄ယောက်ရှိတယ်ဆိုတော့တာမီကျွဲခင်မှာကျတော့ယူရတာနဲတယ်ပေါ့နော်ဟိုဘာညာဟိုတာမီတို့မှာတာမီ၃ယောက်ဆိုရင်ဟလာခုနဒါဥရောချိန်တိုင်ဥရောကလည်းဟိုဘာကောမဲဟိုဒီဖြစ်ပါလေဘာကောမဲဟိုတင်ကားသဘောရရဥရောကတေးရမှာလေတေးရမှာဆိုတာကျတော့ဟိုသူ့မိသားစုလေးနဲ့တာမီ၃ယောက်ဆိုလက်ချက်2ယောက်ကနေတာမီရှိမှအိမ်ကစီကနဲ့ဟိုဘာကောမဲဟိုစီပင်ဖွံ့ဖြိုးမှာလေအဲ့ဒီတော့ခုန3-4ယောက်တော့ဒါဟိုလည်းဖြစ်တော့ကျန်တာသူ့ဘာလဲပလက်ရှိပါသူ့ပိုင်ဆိုတော့ဟိုဒီမှာအဓိကနေတာကဟိုမင်းအောင်ဟိုဟာလာဟိုပေါင်းဖက်ရပါစေလို့စီတော်မေးချင်တယ်ပါဟိုမင်းအောင်ဆိုတာကပြောရင်အောင်မင်းအောင်ဆိုတာဟိုဒီမှာအသက်ကြီးတော့အိုမှာမင်းမှာဆိုတော့ဟိုပြောရင်ကျမ်းမကြီးအောင်မင်းအောင်ဆိုတော့ကြောင့်ကျမ်းမကြီးမှာပါလာတော့သက်ကြီးတော်မှာဥပဒေကြောင့်အသက်ပေါင်းမြတ်စွာဟုတ်လားနှစ်အများကြီးကိုကြမ်းမာနဲ့ပြတ်သားပြီးမှဟိုတည်းသူတို့ဟိုပေါင်းရပါတယ်လို့အမျိုးဆုတောင်းတော့